ဒီနေ့ဟောကြားမယ့်တရားကတော့ပိရိကတိုင်မှာပိရိကသုံးခုနဲ့ဆက်ဆက်နေတဲ့အရရတော်ကျမ်းစာများအလှူဒါနထောဝေဇန်ဖြစ်တဲ့နိဗ္ဗာန်ဂ ामी နိပရိပဒအမည်ရှိသောကျမ်းစာအတွက်ဓမ္မပူဇော်အဖြစ်ဖြင့်လူတန်းပူဇော်အပ်သောဓမ္မဒါနဤဓမ္မဒါနကုသိုလ်အရရတော်အတွက်ဟုတ်ကြအပ်တဲ့အနုမောဒနာတရားလို့ဒီလိုပဲမှတ်ပါနော်ဒီအနုမောဒနာတရားကတော့ဘုန်းကြီးသုတ်တန်တော်ခမ်းများများကိုညွန်ပေါင်းအနေနဲ့ဟောကြားရမှာဖြစ်ပါတယ်ထို့သုတ်တန်ခမ်းများများထဲမှာအထူးသဖြင့်မြတ်စွာဘုရားရှင်ကိုရတော်အင်္ဂုတ္တဧကနိပတ်ဒုတိယပမာဒာတိဝတ်၌ဟောကြားတော်မူအပ်တဲ့ဓမ္မအဓမ္မနဲ့ဆက်ဆက်နေတဲ့သုတ်တန်နှစ်ခုအာရမဝတ်မှာဓမ္မအာရမနဲ့အလားတူပဲဆက်ဆက်နေတဲ့သုတ်တံကနှစ်ခုပေါင်းပြီးသုတ်တံလေးခုကိုဥတည်ပြီးတော့အနုမောဒနာတရားဟောဖို့ရည်ရွယ်ထားပါတယ်ဒီသုတ်တံတွေကိုဘုရားရှင်ကိုတော်တိုင်ဟောကြားပြသအစွန်းဆုံးမှအထာတော်မူတဲ့အတွက်ဒီတကဖြစ်တော်မူသောဘုရားရှင်အားရှင်ဥစွာရှင်ခုပူဇော်ကြရောကြရအောင်နော်ဒီနေ့လူမဲ့ကျမ်းစာဒီထဲမှာမဟာနမက္ခရဘုရားရှိခိုးဆိုပြီးတော့ဖန်ကတောင်ကိမိကတို့မိသားစုကအထူးတန်ပူဇော်ကြပါတယ်ထိုမဟာနမက္ခရဘုရားရှိခိုးထဲမှာဂါထာတစ်ခုအဖြစ်ပါဝင်နေတဲ့ဘုရားရှိခိုးဂါထာတစ်ခုထိုဂါထာဖြင့်ရှိခိုးကြရအောင်နော်မုဏိတကောယေကောတိတရားရုဏောညာနာဝိထိန်ညာပင်ကိုဝိညာပနောကံကမလကတိတဓမ္မရံတိဝရိဟိသူဘောတိတိသုတ်တိတိဘောဝကုဟရေပြပိတခိတိနေသဒီလောကေကိစ္စကောဒုက္ခမသဟနံဓမ္မဟေသိနမမိဒီဥတရားရုဏောမဟာကရုဏာတော်သမဘတိဟုသောတသေသအနေအရုံလီရှိတော်မူထသောယာနဝိတိနံဘိမောတပိညွတ်တဉ္ဇောမြတိဟုသောအကျပြန်သောသဝန္တော်ဟိရှိတော်မူထသောဧကောသုံးလောကဓာတ်သဖွင့်၌ဒုဗ္ဗမပြုတသုတိကပွင့်ထုံပေါ်ပေါက်၍လာတော်မူပေသောယောမုနိတကောအကျင့်ဖရာတိဟုသောနိမင်းတိသုတ်တေတန်ရှင်းဖြူစဉ်အိမြကြည်လင်လှပေသောဤဘဝကိုဟရိကမရူပအရူပတိဟုသောဘဝသုံးဓာတ်ဘုံသုံးရကြအိမ်၌နိဗ္ဗာန်တံပါရမီကံစီမံလုံသောသဖြင့်အသင်ဖြစ်ထုံပေါ်ပေါက်၍လာပေသောနိဗ္ဗာန်တံပါရမီကံစီမံလုံသောသဖြင့်အသင်ဖြစ်ထုံပေါ်ပေါက်၍နေပေသောကမလကတိတံကြာဟု၍ခေါ်ဆိုသမုတ်အပ်သောဝိနည်းပဏောကံကြွထိုင်သသို့နှလုံးပြမဝိနည်းကြာတတဝအပေါင်းကိုဓမ္မရံဒီဝရဟိမေဘဘုံဝင်နိဗ္ဗာန်ကိုမြင်သည့်စေတသည့်သူတော်ကောင်းတရားတည်းဟုသောမြတ်သောเจตนาရောက်ကြည့်တော်တို့ဖြင့်သူဘောတေတိသစ္စာလင်းကြတရားမြတ်ကိုထွင်းဖို့ပြင်မြင်စေလှည့်ရကောင်းစွာပွင့်စေတော်မူခဲ့လေပြီဒီလောကေကိစ္စယာမိတကိဉ္စိနေသသောလောကဓာတ်တခွင်ဝေသူမတုသောသီလသမာဓိပညာဂုဏကကြောင့်မြမဘုံတိုင်ပြလိုင်ကြောကြအရှင်ရှာတော်မူပေထသောဒီလောကေကိဉ္စကုံမြမနလူသုံးပေါင်းသူတို့ဤတလုံးဒီသောမျက်စိတဖွယ်ဖြစ်တော်မူပေထသောဒုက္ခမတဟနံမဟာပထဝီမြင့်ခြင်းနှင့်ဒူစွာဒီခဏနိုင်ကြသောအရာကိုဒီခဏတော်မူတတ်ထသောမဟေတိတိလခန္ဓာသမာဓိခန္ဓာပညာခန္ဓာဝိမုတ်တိခန္ဓာဝိမုတ်တိညာနာတသနေခန္ဓာဤဟုသောဂုံကျေစုအထုတော်ကိုစီပူရှာမိလက်ချက်တော်မူပြီးသောဓမ္မုန်ဉ္ဇကံထောဖျားဤဟုသောနေမင်းကိုအဟံတရားဟောတရားနာဟုခေါ်ဆိုသမုတ်အပ်တော်တပိတော်သည်နမမိကာယဝစီမနောချီလေယျဣန္ဒြိယောကျောလက်ဆပြထိမမောရွေရှိခိုးဥညုပ္ပါဤမြတ်စွာဘုရား
Yede bhikkhave bhikkhu adhamma dhammo dhikkhipeti. Na bhikkhave. Yede bhikkhave adhamma, yede bhikkhave bhikkhu adhamma dhammo dhikkhipeti. Te bhikkhave bhikkhu. Bhūdana ahidāya parībhāna bhūdana adukhāya bhūnosana dhānathāya ahidāya dukhāya divāmanukhānaṁ. Bhikkhave chitāyato yede bhikkhu ajīhanto dhodhika. Adhamma adhamma go dhammo dhī dhamma huye dhīpīti tinsya vyāyue leja lego yī. Bhikkhave chitāyato de bhikkhu dhīhanto dhodhika. Bhūdana ahidāya tadāvā apāṁ yī lūmyā apāṁ yī ajyosīvā mē jīnghā. Bhūdana adukhāyā miyāsādālu apāṁ yī chāndā mē jīnghā. Bhūnādana dāmiyāsādālu apāṁ yī anathāyā ajyō mē jīnghā. Devāmanautana nalūdō yī dukhāyā cīnyā jīnghā ahidāyā ajyosīvā mēshī jīnghā. Padipana jinja joko pamya acho jenire bhoko dhoti hondi pshicha lego yi. Yihando tachok sojato, no? To yihandika adama go dhamma lo chensha hobja nijare. Eri lo dhamma go adama go dhamma lo chensha hobja nijare yihando de di. Adava abang lumya abang. Ajyosīvā mē hoya adwat, chanda dukha mashī hoya adwat. Lūmya abhauya ajyo mē jenha nalu doya, ajyosīvā mashī hoya, sīya dukha yau hoya adwat, jīja joko vāmya ajyo nede yahani pijare. Nautaka nyaswa vyasa bhaṣa hodhle. Bhūdhāti bhikkhave bhikkhu abhaṁyāṁ paddhāvanti. Bhikkhave chitāyāntho. Te bhikkhu doyāntho dhodhika bhūdhāmyāsum yābhyāsāsātho abhaṁyāmakāmukho. Bhūdhā abhaṁyāmakāmukho yābhyāsāsātho makāmukho lebhe paddhāvanti pṣipo-sejākho-ti. Iloho-nete yahantika. Nalūdhu siya yoga yauho ajo mashīpo chanda kienpo atvata magāhu. Jāna yadhe paridhariye lāndhāma agudho diyāji pshipo om. Agudho diyam yādhvata agudho diyāji ko pshipo zhīte yāni lēpshijare. Talāpya nāsura magādhīvā. Tēsīman tadama antrādhāpīti. Tesa dhuya dhodili ikman tadama i tadama ngāvya tantra romya jīgo. Andra dhabhenti kwepa jīja koi. Ariyaha diha. Phyāsīya tadama ngāvya tantra romya kwepa on lomjīde yāni chitare. Dhaka tautan li jakhuka, no? Dhūtiya pamadhati vahmalāda. นับแต่ดวงจันทร์ยาวชิดเด็ดดวงจันทร์จะคู่กันนับดวงจันทร์จะคู่มีสองจันทร์เสร็จพบกันเนี่ยยินดีบิกเวบิกุธรรมะอาจจะหมดที่ชีวิตที่บิกเวบิกุบุษณะอาทิตย์ยาปฏิภาณะบุษณะอาตุขายาบุญนอตนาตานาขายาอาทิตย์ยาดุขายาดีว่ามนุษย์กันนั้นบิกเวชิตายันโตยินดีบิกุอจินยันโตดุติกะ Dhamma-dhamma-go-adhamma-di-adhamma-hu-yue-di-bhinti-chen-sya-bhya-yue-ni-ja-go-yi. Bhikkhave-chitanya-do-te-bhikkhu-to-dhamma-go-adhamma-hu-chen-sya-bhya-ni-je-yi-han-to-do-di-ga. Bhūdhana-ahi-dāya-lumya-abhau-hi-ajyoti-va-mai-jin-ha. Bhūdhana-adhukhaya-lumya-abhau-hi-chan-ta-mai-jin-ha. Bhūdhana-dhamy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 a-d
ဒုက္ခရရှင်ရဲ့ဒုက္ခရောက်ခုရအလုံးကပတိပန္နကြည်ကြံကြောကောဘာမြအထုတ်ရည်နေတဲ့ပုဂ္ဂိုလ်တို့သည်ဟောဒီဖြစ်ကြလေကိုဤဒီပုဂ္ဂိုလ်ကဘုနကပုဂ္ဂိုလ်ကတော့အတ္တမကိုဓမ္မလို့သင်္ချာပြတယ်ခုဒီသုတ်တန်နံပါတ်132တခုမြောက်သုတ်တန်ကြတော့ဓမ္မကိုအတ္တမလို့သင်္ချာပြတယ်ပုဂ္ဂိုလ်ဤအဲ့ဒီပုဂ္ဂိုလ်ကလည်း
ရောဝါရီအကျိုးစီးပွားမဲ့ဖို့ဆင်းရဲဒုက္ခရောက်ဖို့နတ်လူကြီးအကျိုးမဲ့ဖို့ဆင်းရဲဒုက္ခရောက်ဖို့ကြင်ကြံကြုတ်ကိုဘောင်းများအထုံနေတဲ့ဟန်ကြီးဖြစ်ကြတယ်။ဒါရင်လားဆိုတော့မကတိဘူး။ဘုံဇာတိဘိကဝေဘိကုအဘုံညာပတ္တဝန္တိဒေတိမန္တတ္တမံအန္တရာဇာမိတိဘိကဝေခြေတယတောတေဘိကုထွေယံတော်တို့သည်ဘုံဇာအဘုံညာမြားပြလာစွာသောမကောင်းမှုအကုသို့ကိုလည်းပဲပတ္တဝန္တိဖြစ်ပေါ်စေတတ်က
တေသတုဓမ္မကိုအတ္တမဟုထင်ရှားပြနိုင်တဲ့ယဟန္တာတို့သည်လည်းပဲဣမံတ္တမံဤတ္တမံငါပြသရရောမြတ်ကြီးကိုအန္တရာတဖြင့်ဤပွဲပြောက်စေကြလေကုန်၏ဘဝတို့ရဲ့သံဓမ္မအကုသိုလ်တရားတွေတို့ပေါ်အောင်လည်းယဟန်နေဟာကျင့်နေကြတယ်မပြည့်စုံရဲ့သတ္တမငါးပြသာနာတော်မြတ်ကြီးကိုလည်းဒီယန်းဒီဟာပွဲပြောက်အောင်လုပ်နေကြတယ်။ခန္ဓာသုတ်ခန္ဓာနှစ်ခုအလားတူပဲနောက်ကအတ္တမဝတ်မှာမြတ်စွာဘုရားကနံပါတ်140နဲ့နံပါတ်141ခုမြောက်သုတ်ခန္ဓာနှစ်ခုဆက်ဖော်ထားပြန်တယ်။ဘယ်လိုဟောလဲ။ယေတေတိခွေဘေကုအတ္တမအတ္တမောတိဒီပင်တိတိဘိကဝေဘိကုဘုဇ္ဇနာဟိတယပฏิပန္နဘုဇ္ဇနာဒုက္ခယဘဟုနောဇနတအထာယဟိတယဒုက္ခယဒေဝမနုဿနံဘိကဝေစိတ္တယံတို့ယတေဘိကုအကျဉ်ယဟံတော်တို့တိသာအတ္တမအတ္တမကိုအတ္တမောတိအတ္တမဟု၍ဒီပင်ဒီထင်ရှားပြ၍နေကြကုန်၏ဘိကဝေစိတ္တယံတို့တိဘိကုတို့ယဟံတော်တို့တိကဘုဇ္ဇနာဟိတယလူများအပေါင်းဤအကျိုးရှိပါအလုံးမှာဘုဒ္ဓနာဒုက္ခယလူများအပေါင်းဤချမ်းသာအလုံးမှာဘုနောဒနာတံများသောသောလူအပေါင်းဤအထာယအကျိုးမှာဒေဝမနုဿနနလူတို့ဤဟိတယအစီပါလုံးမှာဒုက္ခယချမ်းသာအလုံးမှာပฏิပန္နာကျင့်ကြံကြုတ်ကိုပွားများအထောက်၍နေတဲ့ပုဂ္ဂိုလ်တို့သည်ဟွန်တိဖြစ်ကြလေကုန်၏ဆန့်ကျင်ပဲခန္ဓာကသုတ်တန်နှစ်ခုနဲ့ဆန့်ကျင်ပဲသုတ်တန်ပဲနော်ဒါပြောလေဒီယဟန်တော်တချို့ကအတ္တမကိုအတ္တမလို့ထင်ရှားဟောပြနေကြတယ်အဲ့ဒီယဟန်ဒီအလူများအပေါင်းအကျိုးရှိဖို့လူများအပေါင်းချမ်းသာဖို့လူများအပေါင်းရဲ့အကျိုးစီးပွားတွေတိုးတက်လာဖို့အတွက်နတ်လူတွေအကျိုးစီးပွားရှိဖို့ချမ်းသာဒုက္ခရရှိဖို့အတွက်ကြင်ကြံကြုတ်ဖို့ပွားများအထောက်နေတဲ့ယဟန်တော်ကြီးဖြစ်ကြတယ်ဘောဇတိဘိက္ခဝေဘိက္ခုပုံညာပတဝန္တိတေစီမံတတ္တမံသဗ္ဗေတိဘိက္ခဝေจิตာယံတောတေဘိက္ခုတို့အတ္တမကိုအတ္တမဟုထင်ရှားပြောပြနေကြတဲ့ယဟန္တာတို့သည်ဘောဇပုံညာများစွာသောကောင်းမှုကုသိုလ်ကိုလည်းပဲပတဝန္တိဖြစ်ပေါ်စေကြကုန်၏တေသတ္ထအတ္တမကိုအတ္တမဟုထင်ရှားပြနေတဲ့ယဟန္တာတို့သည်လည်းပဲဣမံတ္တမံဣတ္တမံငါဖြာသန္တနာရောမြတ်ကြီးကိုသဖြင့်တည်တည်ရအောင်ထား၍နေကြပါကုန်၏အချို့ယဟန်တော်တွေကအတ္တမကိုအတ္တမလို့ထင်ရှားဟောပြနေကြတယ်ဒီလိုအတ္တမကိုအတ္တမလို့ထင်ရှားဟောပြနေတဲ့ယဟန်ဒီဟာလူများအပေါင်းအကျိုးစီးပွားရှိဖို့အတွက်ချမ်းသာဒုက္ခရရှိဖို့အတွက်ကြည်ကြံကြုတ်ကိုပွားများအထောက်နေတဲ့ယဟန်ဒီဖြစ်ကြတယ်လူများအပေါင်းအကျိုးရှိဖို့နတ်လူတွေအကျိုးရှိဖို့ချမ်းသာဒုက္ခရရှိဖို့ကြည်ကြံကြုတ်ဖို့ပွားများအထောက်နေတဲ့ယဟန်ကြီးဖြစ်ကြတယ်။ဒါရင်လားဆိုတော့မကတိဘူး။ဒီယဟန်ဒီဟာကုသိုလ်တရားတွေကိုများစွာဖြစ်ပေါ်လာအောင်ကြည်ကြံကြုတ်ဖို့ပွားများအထောက်နေတဲ့ယဟန်ကြီးလည်းဖြစ်တယ်။ငါပြည့်ရဲ့ဒီတတ္တမငါပြသာသနာတော်မြတ်ကြီးကိုအရှင်ခိုင်ကန့်တည်တံ့အောင်ထားနေတဲ့ယဟန်တော်တွေလည်းဖြစ်ကြတယ်။နောက်ထပ်နံပါတ်140တခုမြောက်ဖြစ်တဲ့တုတ်တန်တခုယေတေဘိကဝေဘိက္ခုဓမ္မံဓမ္မောတိဒီပင်တိတေဘိကဝေဘိက္ခုဘုဇ္ဇနာဟိတယပฏิပန္နဘုဇ္ဇနာဒုက္ခယဘဟုနောဇနတအထာယဟိတယဒုက္ခယဒေဝမနုဿနံဘိက္ခဝေစိတ္တယံတို့ယတေဘိက္ခုအကျဉ်ယဟန်တော်တို့ဒီကဓမ္မံဓမ္မကိုဓမ္မောတိဓမ္မဟု၍ဒီပင်ဒီထင်ရှားပြတ်၍နေကြကုန်၏ဘိက္ခဝေစိတ္တယံတို့ဒီဘိက္ခုထိုယံတော်တို့ဒီကဒ
ဒီဘင်္ဂုတို့ဓမ္မကိုဓမ္မဟုထင်ရှားပြနေတဲ့ယဟန်တော်တို့ဒီကဘုဇနာဟိတယလူမြတ်အပေါင်းဤအကျိုးစီးပွားရှိခြင်းဟာဘုဇနာဒုက္ခယလူမြတ်အပေါင်းဤချမ်းသာအလုံးဟာဘုနောဇနာတမြတ်စွာသောလူအပေါင်းဤအထာယအကျိုးဟာဒီဝမနောတဏ္ဍနလူတို့ဤဟိတယအစီပွားလုံးဟာဒုက္ခယချမ်းသာအလုံးဟာ ပရိပန္နကိစ္စကြောင့်ပေါ်မြတ်အထုတ်၍နေတဲ့ပုဂ္ဂိုလ်တို့သည်ဟောဒီဖြစ်ကြလေကုန်၏အကျိုးယဟန်တော်ဒီကဓမ္မကိုဓမ္မလို့ထင်ရှားဟောပြနေကြတယ်ဒီလိုဓမ္မကိုဓမ္မလို့ထင်ရှားဟောပြနေတဲ့ယဟန်ဒီဟာလူမြတ်အပေါင်းအကျိုးစီးပွားရှိဖို့ချမ်းသာဖို့လူမြတ်အပေါင်းရဲ့အကျိုးတွေကြီးပွားတုတ်တဲ့လာဖို့နတ်လူတို့ရဲ့အကျိုးကြီးပွားတွေတုတ်တဲ့လာဖို့ချမ်းသာဒုက္ခတွေတုတ်တဲ့လာဖို့
ဘုရားရှင်ဤသာသနာတော်မြတ်ကြီးကိုအာရုံစေသောသူတို့ကိုဘုရားရှင်ဤသာသနာတော်မြတ်ကြီးကိုအာရုံစေသောသူတို့ကိုဘုရားရှင်ဤသာသနာတော်မြတ်ကြီးကိုအာရုံစေသောသူတို့ကိုဘုရားရှင်ဤသာသနာတော်မြတ်ကြီးကိုအာရုံစေသောသူတို့ကိုဘုရားရှင်ဤသာသနာတော်မြတ်ကြီးကိုအာရုံစေသောသူတို့ကိုဘုရားရှင်ဤသာသနာတော်မြတ်ကြီးကိုအာရုံစေသောသူတို့ကိုဘုရားရှင်ဤသာသနာတော်မြတ်ကြီးကိုအာရုံစေသောသူတို့ကိုဘုရားရှင်ဤသာသနာတော်မ
go. Tabendi ashi kangan dida on taja bago e. A joji go chanda bore magago. Dia handi hagudo yari miabia zadova lago adwa. Jija joko bamia adonere handi lefi jare. Dharma ngavya ngavya jiye dadranom yagi ashi kangan dida on. ท่านนี่เจยะหันโดดิแล้วဖြစ်ကြတယ်ဆိုပြီးတော့ဒီလိုတုတ်တန်လေးကိုတန်းစီပြီးတော့လာပါတယ်เนาะဒီတော့ဒီတုတ်တန်နေမှာအတ္တမကိုဓမ္မလို့ထင်ရှားပြတာဓမ္မကိုအတ္တမလို့ထင်ရှားပြတာဒါကတုတ်တန်နှစ်ခုနောက်တုတ်တန်နှစ်ခုကတော့အတ္တမကိုအတ္တမလို့ပဲထင်ရှားဟောပြတယ်ဓမ္မကိုဓမ္မလို့ပဲထင်ရှားဟောပြတယ်ဒါကတုတ်တန်နှစ်ခု ဒီလိုဒီနေရာမှာဓမ္မနဲ့အတ္တမဆိုတာဘာလဲလို့ဒီလိုတော့အမြဲကြည့်အောင်ရှိတယ်။ဗုဒ္ဓံတပရိယာယနိဝိနည်းယပရိယာယနိစသည်ဖြင့်အထက်ကရကနိမျိုးမျိုးနဲ့ဖွင့်ဆိုထားတော့မူပါတယ်နော်။ဖွင့်ဆိုထားတာဒီပိုက်မှာဘုန်းကြီးကတော့သုတ်တန်နိတစ်ခုလောက်ကိုပဲလိုရင်းကွက်ပြီးဒီနေရာမှာပြောဖို့အရေးပါတယ်။သုတ်တန်နိယဓမ္မဆိုတာကတော့ဗောဓိပက္ခိယဓမ္မအပြာ38ခုနှစ်ပါးဖြစ်ပါတယ်။ ပရိပက္ခိယတရား38ခုနှစ်ပါးဆိုတာသိတဲ့ပရိသတ်ကြီးဒီထဲမှာများပါလိမ့်မယ်နော်သို့သောဘုန်းကြီးနည်းနည်းအကျဉ်းချုပ်ပြီးချက်ပြောမယ်တတိပဒံဘဏ္ဍပါရှိရယ်တတိပဒံ၄ပါးအလုံးကြီးကြကာယ ानु ပါဒနာတတိပဒံဝရဏ ानु ပါဒနာတတိပဒံစိတ် ानु ပါဒနာတတိပဌံဘိုင်းမှာအာနာပါနကဲ့သို့သရုတ္တသံသမာဓိစိုက်အောင်ရှုပွားသုံးတရမဲ့သမထသမထဏီကိုလည်းကံဥပဒနာဘိုင်းမှာထည့်သွင်းပြီးဖျားရှင်ဟောကြားထားတော်မူပါတယ်။သုံးဇနကုဋ္ဌတကဲ့သို့ပထမဇံသမာဓိစိုက်အောင်ရှုပွားသုံးတရမဲ့ပဋိကုလမနတိကာရသမထဏီကိုလည်းထည့်သွင်းပြီးဟောကြားထားတော်မူခဲ့။ရှိရှိအထကရာတို့ရဲ့သမထရဲ့အရာပြောမယ်ဆိုရင် နဝတိဝါဒိကပပကဲ့သို့အတုပဘာဝနာကမ္မထံကိုပရမဇာသမာဓိစိုက်အောင်ပွားများအထောက်အမဲ့သမထကမ္မထံဤကိုလည်းဖြည့်သွင်းပြီးဟောကြားထားတော်မူခဲ့ပါတယ်နော်ကာကတာတတိသုတ်တန်ကြီးအရပြောမယ်ဆိုလို့ရှိရင်တော့ကတိုင်း၁၀ပါးသမပတ်၁၀ပါးဤဟာလည်းကာကတာတတိကံဥပဒနာတတိပြန်ရဲ့အောက်မှာပဲရှိနေပါတယ်ဒါကြောင့်ဆိုလိုတာကတော့ ဥပလက္ခဏာနိနိဒသနာနိအဖြစ်ဘုရားရှင်ကအနာပါနကမ္မဋ္ဌာန်းစတဲ့ဒီကမ္မဋ္ဌာန်းတွေကိုမဟာသတိပ္ပဏအတုဒ္ဓမှာကာယ ानु ပါဒနာတတိပ္ပဏဘိမ့်မှာဟောကြားထားခြင်းဖြစ်ပါတယ်။ဥပလက္ခဏာနိနိဒသနာနိဆိုတာကတော့အရင်းပြနဲ့အကောင်ထင်အောင်ပုံစံတစ်ခုနှစ်ခုလောက်ထုတ်နှုတ်ပြီးမြတ်စွာဘုရားကကမ္မဋ္ဌာန်းကမ္မဋ္ဌာန်းတွေကိုဟောကြားတော်မူခြင်းဖြစ်တယ်။ဒါကြောင့်ကမ္မဋ္
ောက်ပိုင်းဒီသမာဓိတွေကိုစနစ်တကျထူထောင်ပြည့်တဲ့ယောဂီသူတော်ကောင်းက
ရှိတဲ့တဲ့ပြီးတော့လုပ်ငန်းခွင့်ပြုလို့ဘုံဘုံပြခြင်းကအစီအစဉ်တကျဟောထားတယ်ဘယ်လိုဟောလဲဣတိဣဇဒဝါကာယေကာယ ानु ပါတိဝိဟရတိဗိဓဝါကာယေကာယ ानु ပါတိဝိဟရတိဣဇဒဗိဓဝါကာယေကာယ ानु ပါတိဝိဟရတိဒီလိုဟောထားတယ်ဣဇဒမှာလဲကာယကိုကာယလို့အပံပန်းထပ်တတ်ရှုပါဗိဓမှာလဲကာယကိုကာယလို့အပံပန်းထပ်တတ်ရှုပါဣဇဒဗိဓနှမျိုးလုံးမှာလဲကာယကိုကာယလို့အပံပန်းထပ်တတ်ရှုနေပါဆိုပြီ
ကာယအယရူပကာယနမကာယနှစ်မျိုးလုံးကိုပဲရင်ညွှန်းထားတယ်ဆိုပြီးတော့ဒီလိုဖွင့်ဆိုထားပါတယ်ဆိုလိုတာကတော့ယုတ်တဲ့ကဝိပဿနာရှုပါသုံးတာယုံမြတ်ဖြင့်လည်းအရိယာမဂ်ကိုမဆိုင်ခင်ဘူးနတရားတဲ့ကဝိပဿနာရှုယုံမြတ်ဖြင့်လည်းအရိယာမဂ်ကိုမဆိုင်ခင်တဲ့အတွက်ယောဂီပုဂ္ဂိုလ်ကယုတ်တရားနတရားနှစ်မျိုးလုံးကိုရှုအောင်မှာဖြစ်တယ်ယုတ်တရားတွေကိုရူပကာယလို့ခေါ်တယ်နတရားတွေကိုနမ
ယုတ်တရားအပေါင်းအစုနန္တရားအပေါင်းအစုဘာဖြစ်လို့ဒီလိုအပေါင်းအစုဆိုတဲ့သကလုံး၃ခုဟောနေရတယ်လို့မင်းတို့ယုတ်တရားတို့မိဒီမှာအုတ်စုခေါ်တဲ့အပေါင်းအစုလိုက်အုတ်စုလိုက်တာဖြစ်တယ်နန္တရားတို့မိဒီမှာလည်းအပေါင်းအစုခေါ်တဲ့အုတ်စုလိုက်တာဖြစ်တယ်ဒီအုတ်စုမိဒီကိုဝိသုဒ္ဓိမဂ္ဂမဟာဒီကံဆရာတော်ကတော့ရူပါရူပုတ်ကလကလာပုတ်ပါဒနံဆိုပြီးတော့ယုတ်ကလနကလဆိုပြီးဒီလိုပဲသုံ
นี่ก็ละอมงคลตะกุตะกุกุตะกั่วจิ้นออกติสงปมานะอะเพ่ปฐมยาบอดิโซวายออสินัยยะตออสสะสุปิตะบอดิยาชิกุชิบาเลยอะนี่ชิกุเนี่ยยอเนปิขึ้นเนี่ยสวนอะไม่ชิกุทีละอุสุอะไลขึ้นเนี่ยไอ้ด้วยกายะโซเนี่ยตะกะลงก็ต้องมีเพียงกะรูปกายะสัตติเพ่ทีละตกขอต้องสวดแทกายานุปัตตนะตริพระสัตติเพ่ขอแทละอะลารูปะนันยะโดมีดีมาละตะลงจิ้นขึ้นเนี่ยสวนอะไม่ชิกุ ဒီပြစ္ဆဝိညာဉ်တော်လိုပြစ္ဆဝိညာဉ်စိတ်ကနအခိုက်မှာသဘာဝစိတ်ကသာသနာစတိတ်ခုနှလုံးတို့ခေါ်ဆိုအပ်တဲ့စတိတ်ခုနှလုံးနဲ့အတိတ်စိတ်ကြလုံးပေါင်း၈လုံးပေါင်းမှဖြစ်နိုင်တယ်ဆိုအားရှိတယ်။ဒါကအနည်းဆုံးပဲ။တချို့စိတ်ကနတွေမှာမဟာကုသိုလ်ဇောစိတ်ကနဖြစ်လို့ညာနာ၃ချက်လည်းဖြစ်မယ်။သောမနတဝေရဏနေလည်းရှိမယ်ဆိုရင်စိတ်စတိတ်၃၄လုံးလောက်အထိရှင်တွဲပြီးဖြစ်ကြပါ
ရစုတွေကိုနာမကာယနံကလတ်ဆိုပြီးဒီလိုခေါ်36ပါတယ်နော်အဲ့ဒီရူပကာယနာမကာယတွေကိုယောဂီပုဂ္ဂိုလ်ကဣဇ္ဇတမာယောဗိဒ္ဓမာယောဣဇ္ဇတဗိဒ္ဓနှစ်မျိုးလုံးကိုပဲစနစ်တကျသိသိပါတဲ့ပရမတ်ကိုဆိုင်အောင်ဒါကဘုရားရှင်ညွှန်ကြားချက်နော်အဲ့ဒီညွှန်ကြားချက်ပြီးတော့နောက်တစ်ဆင့်ချက်ပြီးဘုရားရှင်ကဘာညွှန်ကြားလဲသမုဒိယဓမ္မလူပါတိဝါကာယတမေဝိထရေဒီဝယဓမ္မလူပါတိဝါကာယတမေဝိထရေဒီသမုဒိယဝယဓမ္မလူပါတိဝါကာယတမေဝိထရေဒီအကြောင်းတရားတွေသင်ချင်ခြင်းအကျိုးတရားအကျိုးရူပကာယနာမကာယတွေသင်ချင်ဖြစ်ပုံကိုလည်းမြင်အောင်ရှုဖို့ဟောတယ်အကြောင်းတရားတွေအနုပါဒနိရောဓသဘောအဖြစ်နောက်တစ်ပံဘယ်တော့မှမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းသွားတဲ့အခါအကျိုးရူပကာယနာမကာယခေါ်တဲ့ခန္ဓာ၅ပါးတို့လည်းနောက်တစ်ပံဘယ်တော့မှမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းမှုကိုလည်းမြင်အောင်ရှုဖို့ခေါ်တယ်။နောက်တစ်ခုအကြောင်းအကျိုးမြန်လုံးတို့ရဲ့ဖြစ်ပြီးပြည့်နေတဲ့နိဗ္ဗာန်လက္ခဏာနဲ့ဥပရိနာမလက္ခဏာခေါ်တဲ့ဖြစ်မှုပြည့်မှုကိုလည်းဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းခြင်းပြီးဝိပဿနာရှုဖို့ဒီဘက်မှာခေါ်လိုက်။ခေါ်ပြီးတော့နောက်တစ်ဆင့်ပြည့်ပြည့်တဲ့ခြင်းကဘာဟောလဲ။အတိကာယောတိဝပဏ္ဏတသတိမိစုပတိတဟောတိယဝတိဝဉာဏမတ္တယပရိသတိမတ္တယကာယရူပကာယနာမကာယသက်သက်ပဲရှိတယ်ထိုရူပကာယနာမကာယတဲ့ပုံလုံးပြီးတော့ဘာမှမရှိတော့ဘူးသင်္ခါရနမိတ်ဆိုတာလုံးလုံးမရှိတော့ဘူးအဲဒီလိုသိတဲ့အစဉ်အထိရောက်အောင်ဆက်ပြီးတော့ကျင့်မှကျင့်ခဲ့ရင်ဒီအသိဉာဏ်ကဘာလို့မလဲယာဝတိဝဉာဏမတ္တယဝိပဿနာဉာဏ်ဤအစဉ်စဉ်တို့ဘလာအောင်ဆောင်ရွက်ပြင်မယ်။ယာဝတိဝပရိသတိမတ္တယဒီဝိပဿနာဉာဏ်ဤရှင်တွင်းနေတဲ့တတိတွေအစဉ်စဉ်တို့ဘလာအောင်အကောလာအောင်ဒီအသိဉာဏ်ကဆောင်ရွက်ပြင်မယ်ဆိုပြီးတော့ဒီလိုဆက်ခေါ်တယ်။ဟောလိုက်တော့ဒီဟောကြားချက်ကတော့ရူပကာယခေါ်တဲ့ယုတ်တရားတက်တဲ့နာမကာယခေါ်တဲ့နတ်တရားတက်တဲ့အစုပုံသာရှိတယ်လို့သိအောင်ရှင်းရတော့မယ်။အဲ့ဒီအချိန်ခါမှာယောဂီကယုတ်ကလတ်ဒီကိုဓာတ်ပဲလို့
有不嘛年纪过一年个三年里批发的。而你说一年三年看嘛不说贫富贫富的个修养个年纪的贫贫贫个年来的个有一个贫富没几条个贫富的不得那种尊来的个年龄个来吃了比出现。托如半个月那么个月过来有点那点路也贫富没面条个别的在过过比年来比。年个来能吃了比出现出现干嘛格拉东门面道呗，有的我得得，那的我得得，不会对了的。啊，你有的我得得，那的我得得，我对的，所以，我有的我得得，那的我得得，都也啊，别得得，我的不得，那老多比赛，修房盖门，所以啊，现在尾巴那年里来都得了没？尾巴那年里现在里来，这里里来，阿东哪里没？你问个咯，天干年干你咋比了？哦，天干六百干年，而且五百呢，这百五百呢，年间俺们过一年差不多。那你年年过一年，俺就算按照比例看，那这些发展路啊，发展路啊。俺内地多少威海人的，那啥金是老给五百的也的。但那嘛那年纪都偏，看那俺爸阿婆呢，俺个哈喽。啊，没表皮，没内道，反正那说嘛，那说这里说，所以看那阿爸阿婆嘛，老外表过来没，基本看着。阿里阿妹伢呢，阿里阿婆伢呢，一生生抱了皮，阿他们生的，阿弟弟一生个一样长发。阿他们生皮说明，看那阿爸都阿婆呢，虽然内的，但那说嘛，那说这里说，虽然胡子面，这里大胡子面，阿龙精神多皮，阿里一生的要昂进讲究个方面，阿就把说起了他。在另一边，精神为什么表现个？除了你是呢，身心好被调和的，喏。除了你修过个几门手艺，无论比得他那个，他要如把个呀个比得他多嘞。有的伢子在个尾巴子那修用品，哎呀，没多没生来；那的伢子在个尾巴子那修用品上来，哎呀，没多没生来。没生来呢，哎，这如把个呀，那么个呀，那牛肉我们修啊怕嘞。第一从这个了，朋友。啊，他在里面，他跟他上面那里啊，可能上天啊，可能在地嘛。我在那干米的尾巴的那果苗和心灵的分数结成嘛，爸爸的，喏。要是妈妈那都在如巴，他在那梅花那个后山那好的，阿如巴米，他在把梅花。要是妈妈那阿金江个，阿如巴他在那阿如巴他在那么都大如巴扎的那么点点外，有的样子在个尾巴的那需要片片片片，没个后头呢，里样没一千秒去把那点点往后头那上面的尾巴的那点那好点没片片。阿如巴比那的阿过来没扎扎巴，没往尾巴的那修把弄个亚米他连的，不过这个有的那点那就是的那个。有的我知道了，你在这个那点那个那些东西你为了尾巴的那修的。哎，你修来的为嘛有的在这个尾巴的那修我们要便宜啊，没多没省钱的。哎，这那点我来修啊，没修来的可把别人那点的修没。那他妈的如巴阿拉曼嘎达瓦欧巴那乌那的那的卡雷乌那的萨伊那阿如巴的不是的叫瓦那萨的叫巴的的。你有的样子阿姨有比了去跑拉着我的那天那天搞了我已经搞了那天的一个一个那天的是五十年的本家有啊本家有比了看见那天的一个你在这个那天那个那些都担心比了尾巴的那去吧所以你就从下看了把叫俺那个那些那个你就从下见比你啊来就没了你的地方那都敢进行过几年偏心干了如巴干呀那么干呀他们弄过会好不一样修过这个阿弥陀佛的他法嘞，为了那六百那地方，再加六百那地方，他妈六百那地方，所以这地方的设备好方便。他个阿江这口，那阿江这口叫我们，他给他的，一个接了的，看到看到，过个年代都谈这口偏法嘞。那万民各位，那比山那阿比里山那阿维拉斯呀，阿巴扎哈阿巴巴都给开呀。比各位，这单元都。那本老总的看那个把有点难听过，阿不里山难，阿不里山难着。娘家不人家别娘偏，本钱月没地个天气着。回归去当年多，那本老总的看那个把有点难听过，那不里山难，那不里山难着。娘家不人家别娘偏，头春月没地个天气着。
Abhridana abhridana da dhirana parinya pinya phya paincha hya madhika dhishito. Tadadho alo dhoto khananga pa yogyananyaro abho nai.